ဒီနေ့မှာတော့ညီကိုတိတ်ချစ်တတ်တဲ့အကိုကြီးဖရာဖြစ်မိသားကြီးရှရိုခန်းကပါဝင်တရုတ်ဆောင်ထားပြီးညီဖြစ်သူရဲ့ချစ်သူမိန်းကလေးနဲ့လက်ထပ်ပြီးဖို့စီစဉ်ခဲ့တဲ့ခါမှာတော့အချိန်ကသူကိုထင်လွဲပြီးကပ္ပရန်သူတော်ကြီးဖြစ်သတ်မှတ်ခံလိုက်ရတဲ့ငယ်ချင်းဟောင်းကြီးကခေမာလီရဲ့အမဖြစ်နေခဲ့တာကြောင့်ရှရိုခန်းတယောက်ညီဖြစ်သူရဲ့ချစ်ရည်ကိုဆက်ပြီးတော့ဖြည့်ဆည်းပေးနိုင်မှာလားဒါမှမဟုတ်ကဘာရန်သူတော်ကြီးတိုင်းပဲဆက်ပြီးတော့နေထိုင်သွားမှလားဆိုတာကိုရင်ခုန်စိတ်လှုပ်ရှားစရာတွေနဲ့ရိုက်ကူးတင်ဆက်ထားတဲ့ဇကားကောင်းလေးတကားကို recap ပြုလုပ်ပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ recap out channel ကိုကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးမင်္ဂလာပါအိန္ဒိယစကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recapbox Channel နဲ့နိုင်ငံတကာစကားအစုံကိုတင်ဆက်ပေးသွားမယ် Recapbox ID Channel တို့မှာစကားကောင်းလေးတွေကိုကြည့်ရှုနိုင်ဖို့ Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာ။ဇလံလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။ဇလံလေးရဲ့ဆာမာတော့ Rush လို့မိရတဲ့လူတစ်ယောက်ဟာကာဝတ်ရှော့တစ်ခုကိုဖွင့်ပြီးလုပ်ငန်းကိုဦးဆောင်ကမိဖြစ်သူ V နဲ့အတူပျော်ရွှင်စွာနေထိုင်ခဲ့ကြပါတယ်။မနက်ခင်းကူမာတော့ rush တရား video လိုက်ရှာခဲ့တဲ့အခါတငယ်ချင်းစင်တူးနဲ့ကားဆန်းနေတယ်လို့လူသမားတွေကပြောဆိုခဲ့ပါတယ်။ rush လည်းတငယ်ချင်းတွေဖြစ်ကြတဲ့ရက်သီးအန်ဝါနဲ့အတူလက်ဖိရေတောင်းနေတယ်။ညနာမကောင်းနဲ့ rush ကိုကြည့်ပြီးဘာလဲအိမ်မက်ဆိုးကမပြောင်းမီလား။အဲ့ဒီအိမ်မက်က15နှစ်တောင်ကြာသွားပြီလို့ပြောဆိုခဲ့ပါတယ်။အဲ့ချိန်လူတယောက်ကိုလူအများကဝိုင်းရိုက်နေကြတာမို့ rush တို့ကတားမြစ်လိုက်ကအချိုးချောင်းကိုမေးလိုက်တော့သူကဖုန်းကိုကိုးပြီးဖျက်ပြေးဖို့လုပ်နေတာလို့လူတယောက်ကပြောဆိုခဲ့ပါတယ်။မင်းပါလို့အဲ့လိုခိုးရတာလေလို့ rush ကမေးလိုက်တဲ့အခါမိသားစုကအဆင်မပြေတဲ့အကြောင်းကျွန်တော်ရဲ့ညီလေးတို့ခိုးရတာဖြစ်ကြောင်းသူကိုစောင့်ရှောက်ဖို့တာဝန်ကကျွန်တော်ရဲ့ပခုံးပေါ်ကိုကျလာတာဒါမျိုးတွေလို့ရင်သူ့ကိုစောင့်ရှောက်နေရတာပါကျွန်တော်ကခိုးရင်းနဲ့ပဲဒီရွယ်ကိုရောက်လာခဲ့ရတာမကိုဘူးဆိုရင်ဘယ်ကနေပတ်စံရမလဲအဲ့ဒီအလုံးနဲ့ပဲအဆအဆရရဖြည့်ရှင်းနေရတာပါလို့တခိုးကပြောလိုက်တော့ rush တယောက်စိတ်မကောင်းတွေဖြစ်ကတခိုးကိုပတ်စံတွေပေးကကူညီပေးလိုက်နောက်ကူလိုမျိုးထပ်မခိုးဖို့ကိုပြောဆိုခဲ့ပါတယ်အိမ်နောက်တခိုးလဲ rush ကိုချီးစုတွေတင်နေခဲ့ပါတော့တယ် V နဲ့စင်တူးတို့လဲကားကိုစမ်းပေါင်းပြီးပြန်လာခဲ့ကြချိန်မှာလန်တနီယာမှာဆိုင်ကယ်ပြတ်ပြီးအကူအညီမဲ့နေခဲ့တဲ့အမတန်ကိုချုံးမော့လှပလွန်းတဲ့မိန်းကလေးတယောက်ကို V တယောက်တွေးရှိသွားခဲ့ပြီးစင်တူးကိုတစ်ဖက်လက်နဲ့ထားခဲ့ကမိန်းမလေးကိုဖုန်ကြောင်းရင်အကူအညီပေးရမလားလို့ဘီးမြန်းနေခဲ့ပါတယ်မိန်းမလေးကလည်းသူမရဲ့နာမည်က Ishtar ဖြစ်ကြောင်းယုံကိုကိစ္စရှိလို့သွားရမှာဖြစ်ကြောင်းယုံကလည်းပိတ်တော်မှာမို့လိုက်ပို့ပေးဖို့ V ကိုကူညီတောင်းခံခဲ့တဲ့အခါဖုန်ကြောင်နေတဲ့ V လဲသူ့ရဲ့ပိုက်ကွန်လေးကိုဝင်လာခဲ့တယ်ရေစေးငါးကြီးကိုတော့အလွတ်မခံပဲလိုက်ပို့ပြီးခဲ့ပါ යි နှစ်ယောက်သားထွက်လာခဲ့ရင်ကားလန်းတွေကပိတ်နေခဲ့တာမို့ V လဲမိမလာလေးကဘီးမရှိနေခဲ့တဲ့အတွက်မန်တွေတက်လာကလူသွားလန်းတွေဘောကနေကားကိုမောင်းလာခဲ့ရင်လမ်းမှာရှိတဲ့ပစ္စည်းတွေကိုလည်းဝင်တိုက်ကမိမလာလေးလိုရာခီးကို7မိနစ်အတွင်းနဲ့အရောက်ပို့ပြီးခဲ့ပါ යි V နဲ့စင်တူးတို့လည်းအင်ကိုပြန်ရောက်လာတဲ့အခါကားကပျက်စီးနေခဲ့တာကြောင့်ဘာဖြစ်လာတာလဲလို့ rush ကမေးလိုက်တော့စင်တူးကမိမလာလေးကြောင့်အခုလိုဖြစ်သွားခဲ့တာလို့ပြောဆိုခဲ့တာမို့ညီဖြစ်သူကိုဒဏ်ပေးတဲ့အနေနဲ့ကားကိုတညာလုံးပြင်ဆင်ပေးဖို့ rush ကဖီးကိုပြောဆိုခဲ့ပါတယ်။ညာဘက်ကိုရောက်တဲ့အခါဖီးတယောက်ကားကိုပြင်နေခဲ့တယ်။ဆိုင်ထဲကိုမိမလာလေး Ishtar ကသူ့ရဲ့ဆိုင်ကယ်လေးကိုပြင်ပေးဖို့အလုပ်လာအပ်ခဲ့တဲ့အခါ V နဲ့တွေ့ပြီးနှစ်ယောက်သားရင်းနှီးတဲ့မိတ်ဆွေတို့လိုမျိုးစကားတွေပြောဆိုနေခဲ့ကြပါတယ်။ရှင်ကဒီမှာအလုပ်လုပ်တာလားလို့ Ishtar ကဖီးကိုမေးလိုက်တဲ့အခါဖီးတယောက်ဇလန်းတွေစင်ကပိုင်ရှင်ဖြစ်တဲ့အကိုကသူ့အပေါ်ကိုမကောင်းကြောင်းအနိုင်ကျင်းကြောင်အခုလေအပြစ်ပေးထားတာဖြစ်ကြောင်တနာစရာလူတယောက်လို့ပြောဆိုနေခဲ့တာမို့ Ishtar ကလည်း V တွက်စိတ်မကောင်းတွေဖြစ်က V ရဲ့အကိုကိုဒေါသတွေထွက်နေခဲ့ပါတယ်အဲ့ချိန်မှာပဲ Rush ကရောက်လာခဲ့ကမဟုတ်တာတွေပြောဆိုနေခဲ့တဲ့ V ကိုကြည့်ပြီးဘာမှမပြောဘဲနားထောင်နေခဲ့တာကို V တယောက်တွေ့မြင်သွားခဲ့ပါတယ် Ishtar ကလည်း Rush ကိုတွေ့တော့စိတ်ဆိုးက V ရဲ့ဘက်ကနေမခံနိုင်ပဲ Rush ကိုအပြစ်တွေတင်နေခဲ့တာကြောင် Rush တယောက်ဘာမှနားမလည်နိုင်ပဲဖြစ်နေခဲ့ရပါတယ် V လည်း Ishtar ကိုအတင်းပြန်ခိုင်းလိုက်ကအကိုဖြစ်သူ rush ကိုတောင်းမှန်နေခဲ့ပါတယ်။ rush ကတော့ v ကိုတိတ်ချစ်တဲ့ကိုတယောက်ဖြစ်တာမို့အရာရာကိုနားလေခွင့်လွတ်ပေးခဲ့တဲ့သူပဲဖြစ်ပါတယ်။အဲဒီနောက် rush ကဓမင်းစားရအောင်လို့ v ကိုပြောလိုက်တော့ကျွန်တော်ရဲ့အဖြစ်တော့ဘာမှမစားဘဲကားကိုပြင်ပါလို့ v ကပြောလိုက်တော့ rush ကလည်းအတီးကြီးမှတ်ကစိတ်မကောင်းဖြစ်သွားခဲ့ချိန်မှာစင်တူကရောက်လာပြီးမင်းတို့ကဘာခါရပြီလို့ပြောဆိုခဲ့ပြီး v ကိုပေးလိုက်တော့ rush လည်းသဘောတွေပေါက်ကဘာခါကိုယူပြီးထွက်သွားခဲ့ပါတယ်။ဗီဒီယိုစင်တူးကိုဒေါသတွေထွက်ပြီးအခုငါမစားစရာမရှိတော့ဘူးလို့ပြောဆိုခဲ့တော့ဒီမှာကော်ဖီချမ်းပါသေးတယ်လို့ပြောဆိုကဗီကိုကော်ဖီတစ်ခွက်ပေးလိုက်ပါတော့တယ်ဗီလည်းကားကိုဆက်ပြီးမပြင်ခင်ပါပဲကော်ဖီကိုတောက်ပြီး Ishtar ရဲ့အမှတ်တရတွေကိုပြန်စင်းစားကအိပ်ပျော်သွားခဲ့ပါတော့တယ်မနက်ခင်းကိုရောက်တဲ့အခါအိပ်ပျော်နေတဲ့ဗီကို rush ကရင်းနဲ့ပတ်ပြီးနှိုးလိုက်တာမို့ဗီဒီယိုလန့်ပြီးနှိုးသွားခဲ့ရပါတယ်အဲဒီနောက်ဗီလည်းတစ်ခုခုကိုသတိရပြီးကားကကက်ဆက်ကိုတွားကြည့်လိုက်တဲ့အခါ
အခိုးခံလိုက်ရပြီဆိုတာကိုသိရှိသွားခဲ့ပါတယ်။တကယ်တော့စင်တူကကက်ဆက်ကိုခိုးသွားခဲ့တာဖြစ်ပြီးခိုးရပါပစ္စည်းတွေကိုလက်ခံဝယ်ယူနေခဲ့တယ်။အော်စကာဆိုတဲ့သူစီကိုတွားရအောင်ရောင်းချခဲ့ခြင်းပဲဖြစ်ပါတယ်။ဒီနေ့ကျွန်တော်ချစ်သူရဲ့မွေးနေ့လုပ်ပေးဖို့စီစဉ်ထားတာဖြစ်ကြောင်းစင်တူကအော်စကာကိုပြောဆိုလိုက်ချိန်မှာတော့ငါလည်းဒီနေ့ငါညီမရဲ့မွေးနေ့မှုမင်းယူလာတဲ့ပစ္စည်းတွေဈေးကောင်းပေးဝယ်တာဖြစ်ကြောင်းကိုပြောဆိုခဲ့ပါတယ်။တကယ်တော့အော်စကာရဲ့ညီမနဲ့စင်တူကချစ်သူတွေဖြစ်နေခဲ့ပြီးအော်စကာနဲ့စင်တူတို့ကတယောက်နဲ့တယောက်ရောက်ဖရီတော်တယ်ဆိုတာမသိရှိခဲ့ပါဘူး။ညာဘက်ကိုရောက်တဲ့အခါဗီတီယာအစ်စတာရဲ့ဆိုင်ကလေးကပြင်ပြီးသွားခဲ့ပြီမို့။သွားပေးခဲ့ရင်သူပြောခဲ့တဲ့ဇလန်းတွေကအမှန်မဟုတ်ကြောင်း။အကိုဖြစ်သူရက်ကသူ့အပေါ်ကိုအရန်ကိုကောင်းကောင်းကိုပြောဆိုရင်သူတို့နှစ်ယောက်သားရင်းနှီးမှုတွေရရှိသွားခဲ့ကြပါတယ်။အဲဒီနောက်စင်တူတို့ကရောက်ရှိလာခဲ့တာကြောင့်မွေးနေ့ပါတီသွားမှာဖြစ်လို့အစ်စတာကိုလည်းသူတို့နဲ့အတူခေါ်ဆောင်သွားခဲ့ကြပါတယ်။မွေးနေ့ပါတီလုပ်မယ်ဆိုင်ရှင်အန်ကယ်ဂျွန်စီကိုကင်းရဲ့လူတွေကရောက်လာပြီးမွေးရဲ့စေဝါရောင်းပေးဖို့ပြောဆိုညှိနှိုင်းခဲ့ပေမယ့်အန်ကယ်ဂျွန်ကလက်မခံခဲ့တာကြောင့်ပြဿနာတွေတက်နေခဲ့တာကိုအစ်စတာကတွေ့သွားပြီးဂျာဝင်ဖြည့်ရှင်းပေးခဲ့ရင်ကျမရဲကိုခေါ်လိုက်မယ်တော့လို့ပြောဆိုလိုက်တာကြောင့်ကင်းရဲ့လူမိုက်ခေါင်းဆောင်ကအစ်စတာရဲ့ဖုန်းကိုယူပြီးပြစ်ပေါက်လိုက်ပါတော့တယ်။ဒါကိုဗီကတွေ့သွားခဲ့ပြီးဘာလို့ဖုန်းကိုပြစ်ပေါက်လိုက်တာလဲ။အန်ကယ်ဂျွန်ကိုလည်းဘာဖြစ်နေတာလဲလို့မေးမြန်းခဲ့တဲ့အခါကင်းရဲ့လူတွေကမွေးရဲ့စေတွေရင်ရောင်းခိုင်းနေတာမို့ပြဿနာတွေတက်နေကြောင်းအန်ကယ်ဂျွန်ကပြောဆိုရှင်းပြခဲ့ပါတယ်။ဗီလဲဇီးတော့ကိုပြန်ပေးလိုက်မင်းတို့သွားတော့လို့ပြောဆိုပြီးမောင်းထုတ်နေခဲ့တာကိုလူမိုက်တွေကမချေနဲ့ပဲဗီနဲ့တပွဲတလန်အကဲဆန့်လိုက်ပေမဲ့လူမိုက်တွေကပဲခံလိုက်ရပါတော့တယ်။လူမိုက်ခေါင်းဆောင်ကဗီကိုကြည့်လိုက်ပြီးမင်းဒီနေ့ဘလောက်ကြီးတယ်အမားတစ်ခုကိုလှုပ်လိုက်လဲဆိုတာမင်းမသိဘူးတော့လို့ပြောဆိုလိုက်ရင်ထွက်ခွာသွားခဲ့ပါတယ်။ညာဘက်ဗီနဲ့ရက်ွက်တဲကတငယ်ချင်းတွေဆိုပြီးဗောလီဘောကစားလို့ပြီးလမ်းခွဲခဲ့ကဗီတယောက်တည်းပြန်လာခဲ့ချိန်မှာတော့ကင်းရဲ့လူတွေကရောက်လာပြီး V ရဲ့မျက်နှာကိုအုပ်ကထိုးချိတ်ခဲ့ကြပါတော့တယ်။ V ရဲ့အော်တန်ကြောင့် Rush တို့ကရောက်လာခဲ့ချိန်လူမိုက်တွေကလည်းထွက်ပြေးသွားခဲ့တာမို့ Rush တောင်ဘာမှမစဉ်းစားနိုင်ပဲ V ကိုအရင်ဆေးရုံတင်ပေးခဲ့ပါတယ်။ဆေးရုံပေါ်မှာတော့ဒဏ်ရာရီနဲ့ကုသမှုခံယူနေခဲ့ရတဲ့ညီဖြစ်သူ V ကိုကြည့်ပြီးရင်ထဲကိုအနဲ့ဆိုင်သလိုခံစားနေခဲ့ရတဲ့ Rush တောင်ဒါတွေကဘသူတွေရဲ့လက်ချက်လဲလို့မေးလိုက်တော့ V ကလည်းသူမမြင်လိုက်ကြောင်းကိုပြောဆိုရှင်းပြခဲ့ပါတယ်။အဲဒီချိန်မှာပဲအစ်စတာကရောက်လာခဲ့တာမို့ V ကမိတ်ဆက်ပေးလိုက်ရင်သူမသိပဲပြောဆိုမိခဲ့တဲ့အတွက်တောင်းပန်ကြောင်းအစ်စတာက Rush ကိုပြောဆိုလိုက်တော့ Rush ကလည်းနားလေပြီးခဲ့ပြီးသူတို့နှစ်ယောက်ကိုရှောင်ပေးခဲ့ပါတယ်။အပြင်ဘက်မှာတော့ V ကိုဒဏ်ရာရအောင်လုပ်သွားတဲ့သူတွေကို Rush တယောက်ဒေါသတွေထွက်နေခဲ့ရပါတယ်။အဲ့ဒီချိန် Shetty နဲ့ Anwar တို့ကရောက်လာပြီးဘယ်ကောင်တွေလဲဆိုတာကိုငါတို့ဖော်ထုတ်ကြတာပေါ့လို့ပြောဆိုလိုက်ပါတော့တယ်။ဒီညမှာတော့ King ရဲ့တပည့်လူမိုက်တွေကမူးယစ်စည်းဝါးတွေပြုတ်လုံနေခဲ့တယ်။ Hoodie ခေါင်းစိုးဝတ်ထားတဲ့ Kali ဆိုတဲ့ Hero နဲ့လူနှစ်ယောက်ကရောက်လာခဲ့ပြီး King ရဲ့လူတွေကိုအမေးမြန်းမရှိပဲအပြင်းလုံးနဲ့ရိုက်ချက်တွေနဲ့အတူမန်ပါလုံးနဲ့လက်သီးချက်တွေနဲ့ခတ်ထန်လာတဲ့တိုက်ကွက်တွေကိုတုံးကတမနေကြတာကြောင့်ကင်းရဲ့တပည့်လူမိုက်တွေဟာလေအကုန်လုံးကအလဲလဲပြူပြူတွေဖြစ်ကုန်ကြပါတော့တယ်။မူရဲ့ဆေးတွေအကုန်လုံးကိုလည်းမီးရှို့ဖျက်ဆီးပစ်လိုက်ရင်ထွက်သွားဖို့လုံပါပဲ။ကင်းရဲ့တပည့်လူမိုက်ကခမားကဘသူလဲလို့မီးပြင်းခဲ့တဲ့အခါလူမိုက်ဆိုသူကိုကြော်ပေးကဟူဒီခေါင်းစုပ်ကိုချွတ်လိုက်တော့ Rush ပဲဖြစ်နေခဲ့ပြီးဂါလီလာနေပြီလို့ပြောဆိုပြီးထွက်ခွာသွားခဲ့ပါတော့တယ်။ကင်းတယောက်စက်ရုံကိုရောက်ရှိလာခဲ့တဲ့အခါတပည့်လူမိုက်တွေရဲ့ဖြစ်ကိုကြည့်ပြီးမင်းတို့သူ့ကိုပြန်မချဘူးလားအဲ့ကောင်ကဘဲကလေငါနဲ့ဇရားလာရှုပ်ရဲတာလားလို့ပြောဆိုလိုက်ချိန်မှာတော့သူ့ရဲ့မျက်နှာကိုမမြင်လိုက်ရဘူးဒါပေမဲ့သူ့ရဲ့နာမည်ကကာလီလို့တော့ပြောသွားတယ်လို့တပည့်လူမိုက်ကပြန်လည်ပြောဆိုခဲ့ပါတယ်သူကဘာလုပ်လဲလို့ကင်းကမေးလိုက်တဲ့အခါမနေ့ကကျွန်တော်တို့တမလိုက်တဲ့ကောင်လေးရဲ့ကိုမြဖြစ်နေမလားဆိုပြီးတပည့်ဖြစ်သူကပြောလိုက်တော့သူတို့လည်း Rush တို့စီကိုထွက်လာခဲ့ကြပါတယ်ကင်းတို့ဖွဲ့လဲ Rush တို့ကားဝက်ရှော့ကိုရောက်ရှိလာခဲ့တဲ့အခါ V နဲ့တွေ့ပြီးအချင်းချင်းပြဿနာတက်ဖို့လို့ Rush ကတားမြစ်ခဲ့ပါတယ်။ Rush ကလည်းအဲ့ဒီအချိန်မှာကာလီမဟုတ်တော့ပဲဒါမှန်လူတယောက်လိုဖြစ်သွားကကင်းကိုတောင်းမှန်နေခဲ့ပါတယ်။ကျွန်တော်ကကားရီပြုတ်ပြင်အလှဆင်ပေးတဲ့ပိုင်ရှင်မလို့ Rush ကမိတ်ဆက်လိုက်။ကင်းရဲ့ကားကိုကြည့်ကမြောက်ပွင့်ပြောဆိုလိုက်ရင်အဲ့ဒီကားကခမားမွေရထားတာမှတ်လာလို့ပြောဆိုလိုက်ပါတော့တယ်။ကင်းကလည်းသဘောကျသွားခဲ့ကဟုတ်တယ်မင်းကိုပြုတ်ဝက်ချက်တစ်ခုကိုပြောပြမယ်။ငါကငါဖေကိုကိုရိုင်းတက်ပြီးတော့ဂိုင်းကောင်းဆောင်လှုပ်လာခဲ့တာဒီတိုင်းတောင်းရင်သူကမပေးဘူးလေအဲဒါကြောင့်လှုပ်လိုက်တာလို့ကင်းကပြောဆိုလိုက်ပါကင်းတယောက်တပည့်ဖြစ်သူကိုချိကတနက်တွေကိုကင်နာတာကိုတွေ့လိုက်ရတော့ Rush ကလည်းကြောက်ဟန်ဆောင်ခဲ့တာမို့မင်းတို့အဲ့တနက်တွေဖယ်ထားစမ်းလို့ပြောဆိုလိုက်တနက်ကိုကြောက်နေတာလားလို့ကင်းက Rush ကိုမေးလိုက်တဲ့အခါမှာတော့လူတိုင်းကတနက်ကိုကြောက်ပါတယ်လို့ Rush ကပြောဆိုခဲ့ပါကင်းလည်းတပည့်ရဲ့စီကိုသွားကသူကကာလီမဖြစ်နိုင်ဘူးလို့ပြောလိုက်သူတို့လည်းပြန်သွားခဲ့ကြပါတော့မလမ်းကန်ကနေစောင့်ကြည့်နေတဲ့ရှက်တီနဲ့အန်ဝါတို့လည်းရရှဲအနာကိုရောက်ရှိလာခဲ့တဲ့အခါငါတို့ဘသူလဲဆိုတာကိုသူ့ကိုပြောပြလိုက်ရင်သူ့ရဲ့ကဘာကြီးကပြောင်းပြန်ဖြစ်သွားလိမ့်မယ်လို့ရရှ်ကပြောဆိုခဲ့ပါတော့တယ်။တရက်မှာတော့ဗီဒီယိုညဘက်ကားပြင်ရင်အိပ်ပျော်သွားခဲ့တာမို့မနက်ခင်းကိုရောက်မှာတော့ထုံးစံတိုင်းကားမိကွက်ကအခိုးခံလိုက်ရပြန်တာကြောင့်
ကပိုင်ရှင်ကိုဒီနေ့ပြန်အံ့ရမှာမို့သူတို့လည်းခေါင်းမိတွေတောက်နေချင်းတကူပြည့်သူမိုးနီတယောက်ရောက်ရှိလာခဲ့တာမို့ဘာမှမစိုးရိမ်ပါနဲ့တကူလက်ခံပစ္စည်းတွေကိုဝယ်ယူတဲ့နေရာကိုသူသိတယ်လို့ပြောလိုက်ရင်ဗီနဲ့တူအော့စကာစီကိုထွက်လာခဲ့ကြပါတယ်ဗီတို့လည်းအော့စကာစီကိုရောက်တဲ့အခါကာမီခွက်ကိုကြည့်ချင်တာဖြစ်ကြောင်းပြောဆိုလိုက်ချိန်မှာတော့ဒီမှာရှိတဲ့ပစ္စည်းထက်ကောင်းတဲ့ဟာလေးကမကြခင်ရောက်တော့မှာမို့ခဏလောက်စောင့်ပေးပါလို့အော့စကာကဗီတို့ကိုပြောဆိုခဲ့ပါတယ်ခဏကြာမှာတော့ထုံးစံတိုင်းအော့စကာစီကိုကာမီခွက်နှစ်ခုကိုကင်ပြီးစင်တူးကရောက်ရှိလာခဲ့ပါတယ်အဲ့မှာပဲဗီဒီယိုတီလာရတာကညညကိုစင်တူးတိုက်တဲ့ကော်ဖီထဲမှာအိတ်ဆေးပါတဲ့ဆိုတာကိုဗီဒီယိုသိရှိသွားခဲ့ကဂါဝတ်ရှော့ကပစ္စည်းတွေကိုခိုးနေတဲ့သူကစင်တူးဆိုတာကိုသိရှိသွားခဲ့ပါတော့တယ်ဗီလည်းတီမခံနိုင်တော့ပဲစင်တူးကိုအော်ခေါ်လိုက်တာကြောင့်စင်တူးကလည်းပြေးပေါက်ရှာရင်ထွက်ပြေးသွားခဲ့တာမို့ဗီတို့လည်းအနောက်ကနေလိုက်သွားခဲ့ကစင်တူးကိုထိုးချိတ်လိုက်ပါတော့တယ်စင်တူးလည်းသူ့ရဲ့အမားတွေအတွက်ဗီကိုတောင်းပန်လိုက်ငါမှရှိတဲ့ပစ္စည်းတွေကမင်းပေးတဲ့ဟာတွေကြီးပဲငါလေငါချစ်သူအတွက်ပတ်စံလိုအပ်တာမို့အခုလိုတွေလုံမိလိုက်တာဖြစ်ချောင်းကိုစင်တူးကပြောလိုက်တော့ဗီလည်းတငယ်ချင်းဖြစ်သူအတွက်စိတ်မကောင်းတွေဖြစ်သွားခဲ့ပါတော့တယ်ခရစ်စမတ်ညကိုရောက်ရှိလာခဲ့တဲ့အခါစင်တူးရဲ့ကိုကြီးနဲ့အစ်စတာတယောက်ဗီစီကိုရောက်ရှိသွားခဲ့ပါတယ်ဗီကလည်းအစ်စတာကိုကြည့်ကလက်မကင်ထားတဲ့ပိုစတာချက်တွေကိုတစ်ချက်ပြီးတစ်ချက်လှန်လိုက်ပြီးအစ်စတာရဲ့ပေါ်မှာသူ့ရဲ့ချစ်တွေကဘလောက်ကြီးမားလဲဆိုတာကိုပြောဆိုခဲ့တဲ့အခါ V ရဲ့တော်ကီတွေမှာနင်းမျောသွားခဲ့တဲ့အစ်စတာကတော့ဘာမှမပြောတော့ပဲ V ရဲ့ရင်ခွင်ချက်ကြီးထဲမှာနားကိုလိုက်သူတို့နှစ်ယောက်လည်းရင်ကိုချစ်ကြတဲ့သူတွေဖြစ်သွားခဲ့ကြပါတယ်။အဲဒီနောက်မှာတော့အစ်စတာကကျမတို့နှစ်ယောက်အကြောင်းကိုအမကိုဖွင့်ပြောလိုက်မယ်။ကျမတို့ရဲ့အကြောင်းကိုသူများပြောမှသိတာမျိုးမလို့ချင်းဘူးလို့အစ်စတာကပြောလိုက်ရင်ရှင်ကရှင်ရဲ့ကိုကိုပြောရလားလို့ V ကိုမေးလိုက်တဲ့အခါငါကိုကိုငါတို့ရဲ့ကိစ္စကိုပြောဖို့ဘာမှမခက်ပါဘူးလို့ V ကပြောဆိုခဲ့ပါတယ်။အဲ့တော့ဗီဒီယိုရက်ကိုပြောစရာရှိတယ်လို့ပြောဆိုပြီးတွေးဆောင်ခဲ့ပေးမယ်။အစ်စတာနဲ့လက်ထက်မဲ့အကြောင်းကိုမပြောရဲပဲဖြစ်နေခဲ့တာမို့မင်းကကိုဘာပြောမှလဲလို့ရက်ကမေးမြန်းခဲ့ပါတယ်။အဲ့ဒီချိန်မှာပဲအစ်စတာကရောက်လာပြီးရှင်မပြောရဲဘူးဆိုတာကိုသိလို့ရောက်လာခဲ့တာဖြစ်ကြောင်းကိုပြောဆိုလိုက်ရင်သူတို့လက်ထက်မဲ့အကြောင်းကိုရက်ကိုအစ်စတာကပြောဆိုခဲ့တဲ့အခါဗီစိတ်ချမ်းသာစေဖို့အတွက်ရက်ကသဘောတူပေးခဲ့ပါတယ်။မင်းတို့အိမ်ကလူကြီးတွေကိုစကားပြောဖို့အိမ်ကိုလာခဲ့မယ်လို့ရက်ကအစ်စတာကိုပြောဆိုခဲ့ပါတယ်။နောက်တနေ့ကိုရောက်တဲ့အခါ rush တယောက် Istar ရဲ့အင်ကိုရောက်ရှိသွားခဲ့ပြီ Istar ရဲ့အမားဖြစ်သူနဲ့တွေ့ဆုံဖို့အတွက်စောင့်ဆိုင်နေခဲ့ပါတယ်ခဏကြာမှတော့ Istar ရဲ့အမားဆိုသူ Mira ကဆင်းလာခဲ့တာကို rush တယောက်တွေ့ရှိသွားခဲ့တယ်လို့ Mira ကလည်း rush ကိုကြည့်ပြီးဒေါသစိတ်တွေကတပံပြန်ပြီးတော့နှိုးထလာခဲ့ပါတယ် rush လည်းတစ်ချိန်ကအထင်လွဲမှားမှုကိုရှင်းပြဖို့အတွက်ကြိုးစားခဲ့ပေမဲ့လည်းညီမလေးလက်ထက်မဲ့သူကရှင်းရဲ့ညီမန်းသိရင်လုံးဝသဘောမတူနိုင်ဘူးလို့ Mira ကအပြက်ကိုပြောချလိုက်ပါတော့တယ်မင်းမာနေပြီလို့ပြောလိုက်ရင်ရက်ကထပ်မံရှင်းပြဖို့လှုပ်ဆောင်ခဲ့ပေးမယ်ရှင်ကကျမရဲ့ယုံကြည်မှုကိုတစ္ဆာဖောက်ခဲ့တာပဲဒီနေ့အစ်စတာရဲ့ကိစ္စကြောင့်ရှင်ကိုပြန်လွတ်ပေးလိုက်မယ်ထပ်ပြီးတော့ပြန်လာလို့ကတော့ရှင်ကိုအရှင်မထားဘူးလို့မီရာကပြောလိုက်တာမို့ရက်ကလည်းဘာမှမပြောတော့ပဲပြန်လာခဲ့ပါတော့တယ်ရက်တဲ့မီရာတို့ရဲ့တင်းမာမှုလေးကတော့အခုလိုကြောင့်ပဲဖြစ်ပါတယ်လွန်ခဲ့တဲ့15နှစ်ကဘူဂေရီးယားနိုင်ငံမှာကားစီးရဲ့နောက်ကိုကားသုံးစီးကအသေးအံလိုက်နေခဲ့ရင်ကာလီကကားကိုအပြင်းမောင်းနေနေခဲ့ချိန်မှာရန်ကိုလှပပြီးချစ်စရာကောင်းတဲ့မိန်းကလေးတစ်ယောက်ကကားရဲ့ရှေ့ကနေဖြတ်လာခဲ့တာကြောင့်ကာလီကလည်းအချိန်မီဘရိတ်ကိုအုပ်လိုက်တာမို့မိန်းကလေးကလန့်ပြီးလဲကျသွားခဲ့ပါတယ်။ကာလီလည်းကားပေါ်ကနေဆင်းကမိန်းကလေးကိုထူပေးလိုက်ပြီးတောင်းပန်ခဲ့ကထိုင်ကုန်မှထိုင်ခိုင်းလိုက်ရင်ကားကိုမောင်းပြီးပြန်ထွက်သွားခဲ့ပါတယ်။ကျွန်တော်တို့ကာလီကိုမတားခဲ့နိုင်ဘူးလို့တပည့်လူပိုင်းတွေကဂိုင်းကောင်းဆောင်မာလစ်ကိုပြောပြနေခဲ့ပါတယ်။ရာကက်ကရန်ကိုတော်လွန်နေတာလားဒါမှမဟုတ်ငါတို့ကပဲအားနေလွန်နေတာလားတချိန်ကငါရဲ့ပစ္စည်းဆိုရင်ဘသူကမှမခိုးရဲဘူးဒီနေ့သူကငါကိုလာပြီးတော့စော်ကားရဲတယ်ဂါလီကိုတတ်ဖို့ဘလို့နီးနေဖြစ်ဖြစ်ဘာပဲလှုပ်ရလှုပ်ရလှုပ်ဆန်းလို့မာလစ်ကအမိတ်ပေးခဲ့ပါ යි နောက်တနေ့မှတော့ဂါလီတယောက်လမ်းလျှောက်လာခဲ့ရင်ပကြီးတပ်ပုံတွေရှိတဲ့နေရာမှာကားနဲ့တိုက်မိသွားတဲ့မိန်းကလေးမီရာကိုတွေ့ရှိခဲ့တာကြောင့်နှုတ်ဆက်ခဲ့ကမီရာနဲ့ခင်မင်မှုရာသွားခဲ့ပြီးအဲ့ဒီကရှင်းနောက်ကိုလိုက်ခဲ့တာကဘသူတွေလဲလို့မီရာကမေးလိုက်တဲ့အခါငါဖေရန်ဒီကဂန်စတာရီရဲ့ခေါင်းဆောင်မင်းသိတယ်မလားငါကသူသားပဲလို့ကာလီကပြောဆိုခဲ့ပါတယ်အိန္ဒိယမာဖီးယားဆိုတော့ဒီမှာနေတာလားလို့မီရာကမေးလိုက်တဲ့အခါဟုတ်တယ်လို့ကာလီကပြောဆိုခဲ့ပါတယ်မီရာကတော့ပကြီးဆွဲပြီးပြန်ရောက်တာဖြစ်ကြောင်းကာလီကိုပြောပြလိုက်ယထာကရောက်လာခဲ့တာမို့မီရာကလည်းယထာနဲ့ထွက်သွားဖို့လို့ကာလီကဖုန်းနံပါတ်ကိုတောင်းလိုက်တာကြောင့်မီရာကလည်းဖုန်းနံပါတ်ကိုပြီးကထွက်ခွာသွားခဲ့ပါတယ်ဒီရက်မှာတော့ကာလီနဲ့ဖခင်ရန်ဒီတို့ကအဆောင်မှနေတယ်တန်းငယ်ဗီကိုတွားတွေ့ခဲ့တယ်ခါဗီကမိသားစုတွေတူတူနေခြင်းကြောင့်ပြောဆိုခဲ့ပေးမယ်ဖခင်ဖြစ်သူကလက်မခံခဲ့တာမို့ဗီတယောက်စိတ်ကောက်သွားခဲ့ပါစိတ်ကောက်နေတဲ့ညီလေးကိုကာလီကတွားချော့လိုက်ရင်နေရောက်သားအဆင်တွေပြေနေခဲ့ကြပါ
ကာလီတို့လည်းဗီစီကနေပြန်လာခဲ့ပြီးတနည်းအားရောက်မှာတော့ငါဒီကိစ္စကိုဘလို့လုပ်ပေးရမယ်မသိတော့ဘူးအဖေကမင်းပေါ်မှာမတရားခဲ့ဘူးမင်းရဲ့ဘွားကိုအန်ဒီရီတော်ရီထဲမှာပဲလဲပတ်စီခဲ့တယ်ပြီးတော့မင်းကအဖေရဲ့သားရင်းလည်းမဟုတ်ဘူးအဲ့ဒီအတွက်နဲ့ငါတို့ရဲ့ဘွားတွေကနေထွန်မသွားပါနဲ့လို့ရန်ဒီကကာလီကိုပြောဆိုနေခဲ့ပါတယ်ကာလီကလည်းထွန်မသွားပါဘူးကျွန်တော်မှာတခြားလူလည်းမရှိပါဘူးဗီကိုအဖေကချစ်ထားတဲ့ကျွန်တော်ကပူချစ်ပါတယ်လို့ကာလီကပြောဆိုခဲ့တယ်ခါငါကိုဂရီတခုပေးပါမင်းနဲ့ဗီကညီကိုရင်းတွေမဟုတ်ဘူးဆိုတာဗီကိုတသက်လုံးမပြောရဘူးလို့ဂရီတခုကိုတောင်းလိုက်တာမို့ကာလီကလည်းဂရီပေးခဲ့ပါတယ်အဲဒီနောက်ရန်ဒီလည်းထွက်ခွာသွားခဲ့တဲ့အခါမီရာကဖုန်းဆက်လှမ်းခေါ်ခဲ့တာမို့ကာလီနဲ့မီရာတို့လည်းတွေ့ပြခဲ့ကြပါတယ်ဂျမားကိုလူလေးယောက်ကလိုင်းနောက်ရှက်နေလို့ဂူကြီးပေးပါအောင်လို့မီရာကပြောလိုက်တဲ့အခါကာလီလည်းအဲ့ဒီလူလေးယောက်ကိုကြည့်ကသင်ပါလာခဲ့တဲ့တနက်ကိုထုတ်ပြလိုက်တဲ့အပြင်ရှတိတို့ကလည်းစူပါလူလေးယောက်ကိုသူတို့စီကတနက်ကိုပြလိုက်တာကြောင့်လူလေးယောက်လည်းမနီရတော့ပဲထွက်သွားခဲ့ပါတော့တယ်။အဲဒီနောက်မီရာနဲ့ကာလီတို့လည်းပို့ပြီးတော့ရင်းနှီးသွားခဲ့ကြတာမို့ညစာအတူစားဖို့ကာလီကဖိတ်ခေါ်ခဲ့ပေမယ့်မီရာကတော့အချိန်မပေးနိုင်ပဲဖြစ်နေခဲ့တာကြောင့်၅မိနစ်ပဲအချိန်ပေးပါလို့ကာလီကပြောလိုက်ပြီးညစာအတူစားဖို့ပြောဆိုခဲ့တာမို့မီရာကလည်းသဘောတူပေးခဲ့ပါတယ်။ညဘက်ကိုရောက်တဲ့အခါကာလီနဲ့မီရာတို့လည်းညစာအတူတူစားတောက်ခဲ့ကြပါတယ်။သူတို့နှစ်ယောက်ရဲ့၅မိနစ်ဆိုတဲ့အချိန်ကကုန်ဆုံးသွားခဲ့ပြီမို့ဘလို့လဲမနေ့ပြန်ထပ်တွေ့ကြမလားလို့မိသားကပြောလိုက်တဲ့အခါနေ့ပြန်တော့မအားဘူးအလုပ်တစ်ခုရှိသေးတယ်။တပတ်ခါမှတွေ့ကြမယ်လို့ကာလီကပြောဆိုခဲ့ပါတယ်။မနေ့ပြန်ကျမရဲ့မွေးနေ့လေရှင်မလာဘူးဆိုရင်မွေးနေ့ပွဲကိုမလုပ်တော့ဘူးလို့မိသားကပြောဆိုရင်စိတ်ဆိုးသွားခဲ့ပါတယ်။အဖေကရဲရီနဲ့အချိတ်ဆက်လုပ်ပြီးမနေ့ပြန်နေဆက်ကိုပစ္စည်းတွေရမှာလို့ကာလီကရှင်းပြလိုက်တော့ကျမလည်းလိုက်မယ်လေလို့မိသားကပြောလိုက်ပေမယ့်အန်ရီရီကအများကြောင့်ကာလီကပြောလိုက်ရင်ငါတို့ရဲ့ရန်သူတော်ကြီးမာလစ်ဆိုတဲ့သူကငါတို့ကိုတိချစောင့်ကြည့်နေတာသူတို့မသိအောင်ကုံတွေကိုလုံခြုံအောင်ကာကွယ်ပေးရမှာသူကအရန်ကိုအန်ရီများတယ်တမန်နေရာရောက်ဖို့ဘလောက်တောင်စွန့်စားရမလဲဆိုတာမင်းမသိဘူးမနေ့ပြန်အလုပ်ကိုမြင်မြန်ပြီးအောင်လုပ်ပြီးတာနဲ့မင်းစီကိုအမြန်ဆုံးပြန်လာခဲ့မယ်လို့ကာလီကတိချရှင်းပြလိုက်တာမို့မိသားတယောက်ချိန်နဲ့သွားခဲ့ပါတယ်ကာလီပြောတယ်အလုပ်ကိစ္စကိုကောင်ထဲပေါ်မဲ့နေလေးမှာတော့ကာလီတို့လည်းပစ္စည်းတင်ကရှတိတို့နဲ့အတူပစ္စည်းတွေတင်ထားတဲ့ကားပါဝင်ကာလီစီခွဲပြီးထွက်လာခဲ့ကြပါတယ်။ Highway လမ်းမကြီးတနည်းအားရောက်မှာတော့ကာလီတို့ရဲ့ကားနောက်ကိုမာလီရဲ့သပဲ့တွေကလိုက်လာခဲ့ကြတာကိုကာလီတို့ကလည်းသတိထားမိသွားခဲ့ပါတယ်။မာလီရဲ့သပဲ့တွေကလည်းကာလီတို့ရဲ့ကားသုံးစီးကိုတစားစီဖြစ်အောင်လုပ်လိုက်နောက်ဆုံးကာလီရဲ့ကားစီးပဲကျန်နေခဲ့ပါတော့တယ်။လူပိုက်တွေလည်းကာလီရဲ့ကားကိုဘင်းညာညှက်ထားခဲ့တဲ့အပြင်အရှိကနေလေကားတစီးကပိတ်ရက်ခဲ့တာကြောင့်ကာလီရဲ့ကားဟာလေအရှိန်မထိန်နိုင်ပဲတိမ့်ပေါက်သွားခဲ့ပါတယ်။ကားထဲမှာတော့ကာလီတယောက်ဇောက်ထိုးကြီးဖြစ်နေခဲ့ချိန်လူမိုက်တွေရဲ့ကားပေါ်ကနေဆင်းလာခဲ့တဲ့မိန်းကလေးတယောက်ကိုတွေ့လိုက်ရပါတော့တယ်။အဲ့ဒီမိန်းကလေးကတော့ကာလီတယောက်လုံးဝမထင်မှတ်ထားတဲ့ခြေရသူမိသားပဲဖြစ်နေခဲ့တာမို့ကာလီလည်းလုံးဝအံ့ဩသွားခဲ့ပါတော့တယ်။မိသားကအနာကိုရောက်လာပြီးကာလီကိုဘာဖြစ်သွားတာလဲအံ့ဩပြီးတော့ရှော့ရသွားပါပဲ။ရှင်ကိုပြောခဲ့ပါလေကျမတို့ဒီနေ့နေဆက်မှာတေချာပေါက်တွေ့မယ်လို့ရှင်ကအနေရများတဲ့ဘာညာနဲ့ရှင်ပြောတဲ့အနေရဆိုတာကျမပဲကျမကရှင်ရဲ့မဟာယန်သူတော်ကြီးမာလိရဲ့သမီးပဲဒီနေ့ကျမရဲ့မွေးနေ့မှာကျမအဖေကိုရှင်တို့တဲလာတဲ့ရွှေတွေကိုလက်ဆောင်ပေးမယ်အခုစီစဉ်အားလုံးကိုကျမကပဲစီစဉ်ခဲ့တာရှင်နဲ့ပတ်သက်သမျှတွေအားလုံးကျမကပဲစီစဉ်ခဲ့တာဘလို့လဲကျမတရုပ်ဆောင်တာတော်တယ်မှလားရှင်နဲ့စိတ်ပြည့်စရာကောင်းတဲ့ညစာကိုလည်းစားလိုက်ရသေးတယ်လို့မိသားပြောနေတဲ့သကလုံးတိုင်းဟာကာလီအတွက်ကတော့ခြေရသူလို့မမြင်နိုင်လောက်အောင်ကိုရုံးရှာမုန်းတီးသွားခဲ့ပါတော့တယ်။အခုတော့ရှင်ကိုကျမအသက်ချမ်းသာခွင့်ပေးလိုက်မယ်။ဘာလို့လဲဆိုတော့ဒီနေ့ကကျမရဲ့မွေးနေ့ဖြစ်နေလို့ရှင်ကံကောင်းသွားတယ်လို့မိသားကပြောလိုက်ရင်ရွှေရည်နဲ့အတူကာလီကိုနှုတ်ဆက်ကထွက်သွားခဲ့ပါတယ်။ကာလီတယောက်အင်ကိုပြန်ရောက်လာခဲ့တဲ့အခါဘာကင်ဖြစ်သူကမာလစ်ကိုဒေါသတွေထွက်ကတပ်ဖို့ကြုံဝါနေခဲ့တာကြောင့်ဒီကိစ္စကကျွန်တော်ရဲ့ပြဿနာဖြစ်လို့ကျွန်တော်ပဲဖြေရှင်းလိုက်ပါမယ်လို့ကာလီကပြောဆိုလိုက်ပါတယ်။အဲဒီနောက်မှာတော့ဇီဝဲထွက်လာတဲ့မီရာရဲ့ကားနောက်ကိုကာလီတယောက်ကားနဲ့လိုက်လာခဲ့တာကြောင့်မီရာကလည်းကားကိုအတင်းပေါက်ကထွက်ခွာသွားခဲ့သလိုကာလီကလည်းအနောက်ကနေအတင်းကိုလိုက်သွားခဲ့ပါတယ်။မီရာလည်းကားကိုအတင်းပေါက်ရင်ချောက်ကမ်းမကြီးတစ်ခုနားကိုရောက်ရှိသွားခဲ့တဲ့အခါမီရာရဲ့ကားကချောက်ထဲကိုပြုတ်ကျလူဆဲဆဲမှာပဲကာလီကမီရာရဲ့လက်ကိုလှမ်းဆွဲလိုက်ပါတယ်။မကြောက်နဲ့ငါမင်းကိုဆွဲတင်မယ်မင်းကအရန်ချစ်ခဲ့တယ်။မင်းကကိုအဲ့လိုမလုပ်ခင်ကတည်းကမင်းဘာသူလဲဆိုတာငါသိခဲ့တယ်လို့ကာလီကပြောလိုက်ပြီးမိသားကိုဆွဲတင်ကနှစ်ယောက်သားဖတ်ထားခဲ့ရင်မိသားကိုစစ်စစ်ကြည့်ကဒီနေ့ကစပြီးမင်းငါရှိကိုပေါ်ပလာပါနဲ့တော့မင်းတို့အသက်အနည်းရှိနိုင်တယ်လို့ကာလီကပြောလိုက်ရင်ထွက်လာခဲ့ပါတော့တယ်။မိသားတယောက်ကာလီနဲ့ပတ်သက်ပြီးစဉ်စားတွေးတောနေခဲ့ကကာလီရဲ့အပေါ်မှာချစ်ခဲ့တဲ့မိသားရဲ့အချစ်တွေကဟန်ဆောင်ချစ်တွေမဟုတ်ပဲ
ချစ်စစ်ဖြစ်နေကြတာကိုမိသားတယောက်သတိထားမိသွားခဲ့ပါတယ်။ဒီရက်မှာတော့မိသားတယောက်ကာလီကိုတောင်းပန်ဖို့အတွက်အင်ကိုလိုက်သွားခဲ့ပြီမယ်။ကာလီကအတွေ့မခံပဲအိမ်ပြင်ကိုမောင်းထုတ်ခဲ့ပါတယ်။မိသားလည်းသူမရဲ့အချစ်ကိုတသက်ပြဖို့အတွက်မပြန်တော့ပဲကာလီရဲ့အင်းရှိမှပဲတဏီကုံအချိန်ကုန်သွားခဲ့ပါတယ်။ဒီလိုနဲ့ပဲညာဘက်ကိုရောက်တဲ့အခါမိုးတွေကရွာချလာခဲ့ပြီမယ်။မိသားရဲ့ချစ်တွေကဘယ်မှမသွားပဲမိုးရေထဲမှာပဲထိုင်နေခဲ့တာမို့ကာလီတယောက်မနေနိုင်တော့ပဲမိသားကိုထွက်တွေ့ခဲ့ပါတော့တယ်။မိသားလည်းကာလီကိုအနူးညွတ်တောင်းပန်လိုက်ရင်ရှင်ကိုကျွန်မချစ်တယ်ဒီတစ်ချိန်တော့ယုံကြည်ပေးပါလို့မိသားကပြောနေခဲ့ပြီမယ်။တကယ်ချစ်ခဲ့တဲ့ကာလီကလည်းမငင်းနိုင်တော့ပဲဖြစ်နေခဲ့ရတာမို့မိသားလည်းခွင့်လွှတ်ပေးဖို့ပြောလိုက်ရင်ကာလီရဲ့ရင်ဝင်လေးတဲ့ကိုတိုးဝင်သွားခဲ့။နှစ်ယောက်လုံးကရမ်းချစ်ကြတဲ့ချစ်သူတွေဖြစ်ပြောင်းလဲသွားခဲ့ပါတော့တယ်။ဒီရက်မှာတော့ကာလီနဲ့မိသားတို့အတူရှိနေခဲ့ခြင်း။ကျမတို့ရဲ့အကြောင်းကိုအင်ကိုဖွင့်ပြလိုက်ရအောင်လို့မိသားကပြောလိုက်တော့ငါရဲ့အဖေကိုလက်ခံအောင်ပြောလို့ရပြီမယ်။မင်းရဲ့အဖေကတော့လက်ခံပါမလားလို့ကာလီကပြောဆိုခဲ့ပါတယ်။အဖေကကျမကိုရမ်းကိုချက်တာ။ကျမပြောရင် "तू လက်ခံပါပါ"လို့မိသားကပြောဆိုခဲ့ပါတယ်။တကယ်လို့မင်းကိုတကယ်ချစ်တာမဟုတ်ပဲငါနဲ့ငါအဖေကခွက်ချစီစဉ်ခဲ့တယ်ဆိုရင်မင်းဘာလုပ်မှလဲလို့ကာလီကမိသားကိုကြည်စဲလိုက်တဲ့အခါရှင်ရဲ့နှလုံးသားတဲတဲကိုချိန်ပြီးပြစ်တတ်လိုက်ပါပေါ့လို့မိသားကပြောဆိုခဲ့ပါတော့တယ်မိသားတယောက်ဖခင်နဲ့တွေ့ကသူ့ရဲ့ချစ်ချောင်းကိုပြောဆိုခဲ့ပေးမယ်ရန်သူတော်ရဲ့တားကိုမှချစ်တဲ့အချောင်းကိုလာပြောနေတဲ့သူက "तू သိချေရတယ်သမီးလေးဖြစ်နေခဲ့တာကြောင့်မာလေးလည်းငင်းဆန်မှုခွန်အားမရှိတာမို့လက်ခံတဲ့ပုံစံပြုလုပ်က तू နဲ့တီးတန့်တွေ့မဲ့အချောင်းကိုမိသားကိုပြောဆိုခဲ့တဲ့အခါမိသားတယောက်ဝမ်းသာသွားခဲ့ပါတယ်လက်ထောက်ဖြစ်သူရာဂတ်ကမာလီရဲ့နားကိုကပ်ပြီးဆရာကတကယ်ပဲသူတို့ကိုသဘောတူပေးလိုက်တာလားလို့မီးမြန်ခဲ့တဲ့အခါငါသမီးကိုငါမငြင်းနိုင်ဘူး။ဒါပေမဲ့ရန်သူကိုခွင့်လွှတ်ပေးဖို့လဲငါရဲ့စိတ်ကမတန်ပါဘူး။ဒီတစ်ခေါက်တော့ငါတို့ရန်သူတွေကိုငါတို့အပြည့်ရှင်းနိုင်တော့မှာလို့မာလီကပြောဆိုခဲ့ပါတယ်။ဒီလိုနဲ့ပဲဂါလီတို့သားဖလည်းသားရဲ့သမီးရဲ့ကိစ္စကိုပြောဆိုဖို့အတွက်မာလီချင်းဆိုတဲ့စားတောက်ဆိုင်ကိုရောက်ရှိလာခဲ့ပေမဲ့ဂါလီကအနားမှာရှိတဲ့လူတွေကိုအကဲခံနေခဲ့ကမတင်ကဖြစ်နေကြတာမို့ကာလီတယောက်သဘောတွေပေါက်နေခဲ့ပါတယ်။ရန်ဒီကလည်းမာလီကိုနှုတ်ဆက်လိုက်ရင်နှစ်ယောက်သားစကားတွေပြောနေခဲ့ခြင်း။မာလီရဲ့တပည့်လူမိုက်တွေကကာလီတို့ကိုတနတ်တွေနဲ့စတင်တိုက်ခိုက်ခဲ့တာကြောင့်ဇာတောက်ဆိုင်တစ်ခုတုန်းကလည်းတနတ်တန်တွေတိုက်ခိုက်တန်တွေနဲ့ဆူညံသွားခဲ့ပြီးလူတွေလည်းအလဲလဲပြူပြူဖြစ်နေခဲ့ပါတယ်။အဲဒီချိန်ရာဂတ်ကမိသားစုကိုဖုန်းဆက်ကမာလီမှားထားတဲ့အတိုင်းကာလီတို့ကငါတို့ကိုသစ္စာပေါက်ပြီးတိုက်ခိုက်နေတယ်လို့ပြောလိုက်တော့မိသားတယောက်အံ့ဩသွားခဲ့ပါတယ်။ဒီလိုနဲ့ပဲကာလီတို့လည်းရန်သူတွေကိုတိုက်ခိုက်နေချိန်ရန်ဒီနဲ့မာလီတို့နှစ်ယောက်ဟာလည်းတယောက်နဲ့တယောက်တနက်နေ့ချိန်ထားခဲ့ပြီးရန်ကိုမအေးစေပဲအပြန်လန်ပြစ်ခတ်ခဲ့ပြီးရန်ကျွေးကိုအသက်နဲ့ပိဆက်သွားခဲ့ကြပါတယ်။ဒါကိုတွေးမြင်ပြီးကာလီတယောက်ဖာကင်ရဲ့လက်ထက်ကတနက်ကိုလူယူပြီးပွေ့ချီလိုက်ပါတယ်။အဲဒီချိန်မှာပဲမိသားကလည်းရောက်ရှိလာခဲ့တဲ့အခါကာလီရဲ့လက်ထက်မှာခြိုက်နှားခဲ့တဲ့တနက်ကိုတွေ့ပြီးဖာကင်ဖြစ်တဲ့မာလီကိုကာလီကတတ်လိုက်တယ်လို့ထင်လွဲကအသင်ပါလာခဲ့တဲ့တနက်နဲ့ပဲမိသားတယောက်သူ့ရဲ့စကားတိုင်းကာလီရဲ့ရင်ဝတက်တဲ့ကိုချိန်ပြီးမျက်ရည်တွေနဲ့အတူပြတ်တက်လိုက်ပါတော့တယ်။အဲဒီနောက်ပိုင်းမှာတော့မိသားတယောက်ညီမလေးဖြစ်တဲ့အက်စတာနဲ့အတူဘူဂေးရီးယားမှာပဲအခြေချနေထိုင်သွားခဲ့ပါတယ်။ဇေယုံပေါ်မှာတော့ကာလီတယောက်စီးကုသမှုကိုခံရင်းသတိရလာခဲ့တဲ့ကာလီကမိသားကိုရှင်းပြမယ်လို့ပြောလိုက်တဲ့အခါရှတိတို့ကတားလိုက်ပြီးသူတို့ကဒီမှာမရှိကြတော့ဘူးထွက်သွားခဲ့ပြီ။မင်းလည်းဗီနဲ့အတူဘူဂေးရီးယားမှာဘဝအသစ်ကိုစကြမယ်လို့အကြံပေးလိုက်တာမို့ကာလီကလည်းလက်ခံလိုက်ပါတော့တယ်။အဲဒီချိန်ကစပြီးမိသားနဲ့ကာလီတို့ကမဆုံဖြစ်ကြတော့သလိုကာလီကလည်းရတ်ဆိုတဲ့နာမည်နဲ့ဇက်မြုပ်နေထိုင်ခဲ့။ကဘာကြီးရဲ့တပတ်လဲမှုကြားထဲမှာရတ်နဲ့မိသားတို့ကပြန်လဲစုံစည်းဖို့ဖြစ်လာခဲ့ကြပါတယ်။ရတ်တယောက်မိသားနဲ့တွေ့ခဲ့ပြီးအင်ကိုပြန်ရောက်လာခဲ့တဲ့အခါသူနဲ့တွေ့ခဲ့ရတဲ့သူကမိသားပဲဖြစ်ကြောင်းရှက်တီနဲ့အန်ဝါတို့ကိုပြောပြခဲ့ပါတယ်။ဘီကိုအမြဲတမ်းပဲအလိုလိုက်ခဲ့တယ်။ငါတို့ရဲ့အကြောင်းကိုပြောပြလို့မဖြစ်ဘူး။ဘာပဲဖြစ်ဖြစ်ငါတို့အကောင်းဆုံးကိုရင်ဆိုင်ရမှာပဲ။သူတို့ရဲ့ခြေရည်ကတော့ရှစ်ဆက်လို့ဖြစ်တော့မှာမဟုတ်ဘူးလို့ Rush ကပြောဆိုခဲ့ပါတယ်။အဲဒီနောက်သူတို့ကိုဘာလို့သဘောမတူရတာလဲလို့ Esther ကမိသားကိုမေးနေခဲ့ပြီးမဲ့သူတို့ကတကယ်ပြဿနာတွေပဲ။ထပ်ပြီးတော့ဒီကိစ္စကိုမပြောချင်တော့ဘူးလို့မိသားကလည်းညီမဖြစ်သူကိုအပိတ်ပြောလိုက်ပါတော့တယ်။ Vee ကလည်းသူတို့ကိုဘာလို့သဘောမတူရတာလဲဆိုတဲ့အကြောင်းပြချက်ကိုသိရဖို့အတွက် Rush ကိုမေးနေခဲ့ပြီးမဲ့ဘာမှထမမေးပါနဲ့လို့ Rush ကလည်းပြောဆိုပြီးထွက်သွားခဲ့ပါတယ်။ Vee နဲ့စင်တူးလည်းစဉ်းစားမရဖြစ်ကဦးလေးရှက်တီတို့စီကိုသွားပြီးအချောင်းဆုံကိုမီးမြန်းခဲ့ကြပါတယ်။ရှက်တီလည်းအတင်းအကျပ်အမီးခံနေခဲ့ရတာမို့အန်ဝါနဲ့ပေါင်ကအဝိရှော်တဲ့ဇလန်တစ်ပုဒ်ကိုဟာတာဆန်ဆန်နဲ့ပြောပြနေခဲ့ပါတယ်။ဇလန်ထဲမှာတော့အဝိရှော်တဲ့မင်းသားရာမလာကရက်ပစ်ပြီးတတိယသမီးကတော့ပူကိုဖြစ်မိသားပဲဖြစ်ပါတယ်။မိသားကဂုံငွေခင်ဖြစ်တာကြောင့်ရက်နဲ့အချစ်ဇလန်ကိုအဆုံးသတ်ခဲ့တာဖြစ်ကြောင်းဗဇက်တဲတွေ့ရပောက်ကရတွေကိုပြောပြခဲ့တာကိုဗီရိုကလည်းအတီကြီးကိုထင်မှတ်သွားခဲ့ကြပါတယ်။အဲဒီနောက်ဗီနဲ့အစ်စတာတို့လည်း
ကိုနဲ့အမကိုပြန်ပြီးတော့ဆင်ပြေအောင်လုပ်ကြမယ်လို့ပြောဆိုတိုင်ပင်ခဲ့ကြပါတယ်။ဒီရက်မှာတော့မိုနီကသူ့ရဲ့အချင်းစရိုက်တိုင်းကင်းရဲ့ကားမှမသိပဲကားပေါ်မှာတော်တန်းလန်းရှိနေခဲ့တာမို့ကားကိုခိုးယူလာခဲ့ကဗီဒိုရဲ့ဝက်ရှော့ကိုရောက်ရှိလာခဲ့ပါတယ်။ဗီလည်းကင်းရဲ့ကားဆိုတာကိုသိရှိသွားခဲ့ပေမဲ့မိုနီကကားကိုရောင်းပြောင်းပေးဖို့အကူအညီတောင်းခဲ့တာကြောင့်ဗီကလည်းလက်ခံလိုက်ပါတယ်။ဒီရက်မှာတော့ဗီဒါလာမဲ့လမ်းမှာမိုနီကဗီဒိုနဲ့တိုင်ပင်ကလူမိုင်းဟန်ဆောင်နေခဲ့တာကြောင့်မိုနီကမိသားကိုဘာမှမလုပ်ခင်ပါပဲမိသားရဲ့လက်ချက်နဲ့ပဲမူနီတယောက်ကောင်းကောင်းကြီးကိုခံလိုက်ရပါတော့တယ်။အဲဒီနောက်မှာတော့ဗီဒိုလည်းရှစ်ဆက်လုံရမယ့်အချက်ကိုအစ်စတာတို့နဲ့ကားဝက်ရှော့မှာတိုင်ပင်နေခဲ့ခြင်း။ရက်ကကြားသွားခဲ့ကစိတ်ဆိုးသွားခဲ့ပါတယ်။အစ်စတာလည်းရက်ရဲ့အနာကိုသွားပြီးကျမအမကအကူကြီးကိုပတ်စံကြောင်ထားခဲ့တာကိုမယုံကြည်နိုင်ဘူး။ဒါပေမဲ့အမကအကူကြီးကိုစိတ်ကုံသွားတယ်ဆိုရင်ဘာလို့အခုထိအမကတခြားသူနဲ့လက်မထက်ရသေးတာလဲ။အကူကြီးကတော့ဘာလို့လက်မထက်သေးတာလဲလို့အစ်စတာကမီးမြန်းခဲ့တဲ့အခါရက်တယောက်မိကွန်းတတ်သွားခဲ့တာမို့ဘာမှမပြောနိုင်ပဲမဟုတ်တာတွေဆက်မလုပ်ဘူးပြောဆိုကထွက်ခွာသွားခဲ့ပါတယ်။ညတညမှာတော့မိသားတယောက်ထဲကားမောင်းလာခဲ့ခြင်းကားကထိုးရက်သွားခဲ့တာမို့မိသားကလည်းဘာလို့ရမှန်းမသိဖြစ်နေခြင်းရက်ရဲ့ကားလေးကရောက်ရှိလာခဲ့တာကြောင့်မိသားလည်းဘာမှမပြောဘဲကားထဲမှာဝင်ထိုင်နေလိုက်ပါတယ်။ရက်ကတော့အလိုက်တတိနဲ့ပဲကားကိုပြင်ပေးလိုက်တာမို့မိသားလည်းကားကိုမောင်းကထွက်ခွာသွားခဲ့ပါတယ်။ဗီဒိုလည်းမိုနီခိုးလာတဲ့ကင်းရဲ့ကားကိုအယောင်ပြောင်းနေခဲ့ခြင်းကားရဲ့နောက်ဖုံးထဲကနေငူးရစ်စည်းပါတဲ့အိတ်လုံးကိုတွှိရှိသွားခဲ့တာကြောင့်မိုနီနဲ့တိုင်မင်ကငူးရစ်စည်းတွေကိုမီးရှို့ပြီးဗီဒိုလည်းအောင်ပွဲတွေခံနေခဲ့ကြပါတယ်။မိုနီကတော့အရက်တွေတောက်ပြီးမူးနေခြင်းကင်းကရောက်ရှိလာခဲ့ပါတယ်။ကင်းကိုမြင်လိုက်တော့ဗီဒိုလည်းထိတ်လန့်သွားခဲ့ကြပါတယ်။ငါကားပြတ်သွားလို့ပြင်ပေးပါအောင်လို့ကင်းကပြောလိုက်တော့ဗီနဲ့စင်တူတို့ကကားကိုဖြူပြင်ပေးနေခဲ့ကြခြင်းအမူးလွန်နေတဲ့မိုနီကတော့ကင်းရဲ့နားမှာထိုင်လိုက်ရင်သူခိုးလာတဲ့ကားရဲ့အကြောင်းနဲ့မူးယစ်စီအကြောင်းတွေကိုမပေါ်ယုံတပဲပြောဆိုနေခဲ့တာမို့ဗီဒိုလည်းအချိန်မီတားလိုက်ရင်ကားကိုပြုပြင်လို့ပြီးပါပြီလို့ကင်းကိုပြောလိုက်တော့ကင်းလည်းပြန်သွားဖို့အလုပ်မှာမင်းတို့ဘာကိုမီးရှို့နေတာလဲလို့မီးမြန်ခဲ့တဲ့အခါကိုရောင်တွေကမိုက်တွေကိုမီးရှို့နေတာဖြစ်ကြောင်းဗီကပြောပြခဲ့တာမို့ကင်းလည်းဘာမှမမေးတော့ပဲပြန်သွားခဲ့ပါတော့တယ်ရက်တယောက်မိသားတို့ဆိုင်နဲ့ပလန်မကန်ကနေစောင့်ကြည့်နေခဲ့ခြင်းကင်းရဲ့လူမိုက်တွေကရောက်ရှိလာခဲ့ပြီးမိသားကိုမူးယစ်စီကိုရောင်းချပေးဖို့ပြောဆိုခဲ့တော့မိသားကငင်းဆန်နေခဲ့တာမို့လူမိုက်တွေနဲ့ပြဿနာတက်ဖို့လို့ရက်ကဂါလီဖြင့်မျက်နှာကိုအုပ်ကာလူမိုက်တယောက်ချင်းစီကိုရှင်းလင်းပေးလိုက်တဲ့အခါမှာတော့လူမိုက်တွေလည်းထွက်ပြေးသွားခဲ့ကြပါတယ်။ဗီလည်းမိုနီခိုးလာတဲ့ကားကိုပြုပြင်ပြီးပြီမို့မိုနီတယောက်အော့စကာစီမာတွားရောက်ရောင်းချခဲ့တဲ့အခါဒီကားကိုညီမလေးရဲ့မင်္ဂလာဆောင်အတွက်လက်ဖွဲ့အဖြစ်ပေးမှဖြစ်ကြောင်းအော့စကာကမိုနီကိုပြောပြခဲ့ပါတယ်။နောက်တနေ့မှာတော့စင်တူးစီကိုချစ်သူမိန်းကလေးကရောက်လာပြီးခေါ်ဆောင်သွားခဲ့ကသူ့ရဲ့အကိုဖြစ်သူအော့စကာနဲ့ပေးတွေ့လိုက်တော့တကိုးနဲ့တကိုးလက်ခံတွေဖြစ်နေခဲ့ကြတာကြောင့်အော့စကာကသဘောမတူပဲဖြစ်နေခဲ့ခြင်းရက်တို့ကရောက်ရှိလာခဲ့ကြပါတယ်။အဲဒီချိန်မှာပဲကားဝက်ရှော့မှာအခုခံရတဲ့ပစ္စည်းတွေကစင်တူးရဲ့လက်ချက်ဆိုတာကိုရက်တို့ကသိရှိသွားခဲ့တော့ရက်တီတို့ကစင်တူးကိုရိုက်နှက်ခဲ့ကြပါတယ်။ဒါပေမဲ့အခြေရဲ့အကြောင်းကိုနားလည်ပေးတတ်တဲ့ရက်ကတော့စင်တူးမှာအပြစ်မရှိကြောင်းအခြေအတွက်အခုလိုတွေပြုလုပ်ခဲ့တာဖြစ်ကြောင်းပြောဆိုရှင်းပြခဲ့ရင်စင်တူးတို့ရဲ့ချစ်ရေးကိုသဘောတူပေးဖို့အော့စကာကိုဝိုင်းဝန်းပြောဆိုခဲ့တာမို့အော့စကာကလည်းလက်မခံခြင်းပဲလက်ခံလိုက်ရပါတော့တယ်။ဗီနဲ့အစ်စတာတို့လည်းစင်တူးရဲ့အကြောင်းကိုဖုန်းနဲ့ပြောဆိုပြီးဝမ်းသာနေခဲ့ခြင်းမှာပဲမိသားကရောက်ရှိလာခဲ့ကသူနဲ့အဆက်အသွယ်ဖြတ်ခိုင်းထားတယ်လို့ပြောဆိုခဲ့ပါတယ်။အခုပြဿနာကအမနဲ့အကူကြီးရရှဲပြဿနာလေညီမလေးတို့နဲ့မဟုတ်ဘူးလေ။ပြီးတော့ဘာပြဿနာလဲဆိုတာပြောပြဘူးလို့အစ်စတာကမိသားကိုပြောဆိုခဲ့ပါတယ်။ဘီနဲ့မေဆုံးပြီးကြတဲ့ကညီမလေးလိုချင်တာအကုန်လုံးကိုဖြည့်ဆည်းပေးခဲ့တယ်။အခုပထမဆုံးချိန်ညီမလေးရဲ့ဆန္ဒကိုတားမြစ်ခဲ့တာပါ။ညီမလေးနဲ့ပတ်သက်ရင်ဒီလောက်လေးတောင်ပြောလို့မရတော့ဘူးလားလို့မိသားကပြောဆိုခဲ့တဲ့အခါဒီနေ့ကစပြီးအမဖြစ်စီချင်တဲ့အတိုင်းညီမလေးနေပါမယ်လို့ကတိပေးပါတယ်။ဒါပေမဲ့ဘီနဲ့ပတ်သက်ရင်တော့မရဘူး။ညီမလေးရဲ့ဘွားထဲမှာဘီကလွှဲရင်တခြားသူရှိလာမှာမဟုတ်ဘူးလို့အစ်စတာကပြောဆိုပြီးထွက်ခွာသွားခဲ့ပါတယ်။မိသားလည်းသိချင်ရတဲ့ညီမလေးခံစားနေရတာကိုမကြည့်ရတော့တာမို့အနောက်ပြန်သူ့ကိုလာတွေ့ခိုင်းလိုက်ပါလို့အစ်စတာကိုပြောလိုက်တော့အစ်စတာတယောက်ဝမ်းသာသွားခဲ့ပါတယ်။နောက်တနေ့ညာဘက်ကိုရောက်တဲ့အခါမိသားတယောက်ဗီနဲ့အစ်စတာတို့ကိုတွေ့ပြီးသဘောတူတဲ့အကြောင်းဒါပေမဲ့စီကန်တစ်ခုတော့ရှိတယ်။အဲဒါကတော့မင်းတို့လက်ထပ်ပြီးရင်ဒီအိမ်မှာပဲနေရမယ်လို့မိသားကပြောလိုက်တော့ဗီတယောက်စိတ်ပြတ်သွားခဲ့ပါတယ်။အကူကိုထားခဲ့ရမယ်လို့ပြောချင်တာလား။အဲလိုဆိုရင်တော့မဖြစ်ဘူး။သူကကျွန်တော်တို့အကူတင်မကဘူးအရာရာပါပဲ။ကျွန်တော်ကိုလည်းမျက်နှာတစ်ချက်အညှိုးမခံဘူး။အဲ့ဒါကြောင့်အခုကိစ္စကလည်းအခုလောက်ရင်းကြီးပါဘူးလို့ဗီကပြောလိုက်အစ်စတာရဲ့လက်ကလေးကိုလည်းတဖြည်းဖြည်းနဲ့လွှတ်ချလိုက်ကထွက်သွားဖို့လုံပါပဲနေပါအောင်သူကမင်းရဲ့ကိုရင်းမဟုတ်ဘူးဆိုတာမင်းသိရလားမယုံရင်သွားမေးကြည့်လိုက်လို့မိသားကပြောလိုက်တာမို့ဗီတယောက်မယုံကြည်နိုင်ပဲဖြစ်သွားခဲ့ရပါတယ်ဗ
ီးလဲအင်ကိုပြန်ရောက်လာခဲ့တဲ့အခါမျက်နှာမကောင်းတဲ့ V ကို Rush ကကြည့်လိုက်ပြီးဘာဖြစ်တာလဲလို့မီးမြန်းခဲ့ပါတယ်။ကျွန်တော်ကိုအကူတစ်ခုခုဖုံးကွယ်ထားတာရှိလား။အကူကကျွန်တော်ရဲ့အကူရင်းမဟုတ်ဘူးလို့အမမီသားကပြောပြခဲ့တာလို့ V ကပြောလိုက်တော့ Rush တရားအတန်တိတ်သွားခဲ့။ဟုတ်တယ်ငါကမင်းရဲ့အကူရင်းမဟုတ်ဘူးလို့ Rush ကပြောလိုက်။မင်းကိုညီလေးရင်းတယောက်လိုပဲချစ်ခဲ့ရတာပါ။အမှန်တိုင်းကိုဖွင့်မပြောရခဲ့လို့ပါ။ညီလေးကိုအဆုံးရှုံးမခံနိုင်ဘူးလို့ Rush ကပြောဆိုခဲ့ပါတယ်။မမီရွာကကျွန်တော်တို့ကိုလက်ထပ်ပေးဖို့သဘောတူတယ်။ဒါပေမဲ့အကူကိုထားခဲ့ပြီးသူ့အိမ်မှာလိုက်နေရမှာ။ကျွန်တော်ကအကူကိုမထားခဲ့နိုင်လို့အစ်စတာကိုပဲထားခဲ့လိုက်တယ်လို့ V ကဝမ်းနည်းစွာနဲ့ပြောလိုက်တော့ Rush တယောက် V တွန်စိတ်မကောင်းတွေဖြစ်သွားခဲ့ရပါတယ်။ဒီညမှာတော့ Rush တယောက်မိသားနဲ့တွေ့ဆုံကလူရှင်တဲ့နေရာကိုခေါ်သွားခဲ့ပြီးမင်းဘလို့လှုပ်လိုက်တာလဲ။မင်းဘာလို့ငါတို့ညီကိုနှစ်ယောက်ကိုခွဲချင်ရတာလဲလို့မီးလိုက်တဲ့အခါမှာတော့ရှင်ကရှင်းနာချင်တာပဲသိရလား။ရှင်ကျမအဖေကိုတတ်တော့ကကျမဘလောက်တောင်နာကျင်ခံစားရလဲသိလားလို့မိသားကပြောပြခဲ့တော့မင်းအဖေကိုငါမတတ်ဘူးငါတို့တွေကသစ္စာပေါက်ခံရတာမင်းမယုံကြည်ဘူးဆိုရင်ဒီတနက်နေ့ငါကိုပြစ်တက်လိုက်လို့ Rush ကအသင့်ပါလာတဲ့တနက်ကိုမိသားကိုပေးလိုက်ပါတော့တယ်မိသားလည်း Rush ရဲ့မျက်ဝန်းအိမ်ထဲကမျက်ရည်တွေကိုတွေးလိုက်ရတာမို့တခုခုတော့မှားယွင်းနေခဲ့ပြီဆိုတာကိုသဘောပေါက်သွားခဲ့ပါတယ်အဲဒီနောက်မိသားလည်းဖခင်ရဲ့လက်ထောက်ဖြစ်သူ Rush ကိုမီးမြန်းခဲ့ချိန်မှာတော့ Rush ကလည်း Rush ပြောတာကအမှန်တွေပါပဲလို့ဝန်ခံခဲ့တာကြောင့်မီလာတယောက်စိတ်မကောင်းတာထဲပြောစရာစကားလုံးမဲ့ပြီးစွန့်အားသွားခဲ့ရပါတယ်။နောက်တနေ့မှာတော့ V နဲ့ Rush တို့ကကားဝတ်ရှော့မှာရှိနေချိန်မီလာနဲ့ Ishtar တို့ကရောက်ရှိလို့လာခဲ့ပြီး V နဲ့ Ishtar တို့ရဲ့ကိစ္စကိုသဘောတူကြောင်း Rush နဲ့အတူတူစနေသွားလို့ရပါတယ်လို့မီလာကပြောလိုက်တော့ V တို့လည်းဝမ်းသာသွားခဲ့ကမီလာတို့ရဲ့ချစ်ရဲအတွက်သူတို့နှစ်ယောက်လည်းရှောင်ပေးခဲ့ကြပါတယ်။ Rush နဲ့မီလာတို့လည်းတယောက်နဲ့တယောက်စကားတွေပြောဆိုရင်ဒီချိန်ကသူတို့ရဲ့ပုံအိပ်တွေကိုမြင်အောင်ကချစ်စိတ်တွေကနှိုးထလာခဲ့ကြရင်နားလည်မှုပြန်ရသွားခဲ့ကြပါတယ်။အဲဒီနောက်စင်တူရဲ့မင်္ဂလာဆောင်ကိုစီစီကားကားပဲချင်းပါနေခဲ့တယ်။ညီမလေးတို့လက်ဖွဲ့ဖြစ်ချက်ချောင်းရှိမှရထားတဲ့ကားကိုကင်းတို့ကတွှိရှိသွားခဲ့ကဒါကငါရဲ့ကားပဲလို့ပြောဆိုပြီးမူရစ်စေးထုပ်ကိုရှာဖွေခိုင်းခဲ့ပေမဲ့ဗာစီမရှိမနေခဲ့တာကြောင့်ကင်းတယောက်ဒေါသတွေထွက်သွားခဲ့ပါတယ်။ဒီလိုနဲ့ပဲတကူလက်ခံအော်စကာကနေစပြီးတကူမိုနီကိုစစ်ဆေးခဲ့တဲ့အခါမှာတော့အဲ့ဒီမူရဲ့ဆေးတွေကို V ကမီးရှို့လိုက်ပြီလို့ပြောလိုက်တော့ကင်းတယောက်ဒေါသတွေထိမရတော့ပဲ V ကိုခေါ်ခိုင်းလိုက်ပါတယ် V လည်းရောက်ရှိလာခဲ့တဲ့အခါမူရဲ့ဆေးတွေကိုမီးရှို့လိုက်တာဖြစ်ကြောင်းပြောဆိုခဲ့တာကြောင့်ကင်းရဲ့ဖွဲတွေကလည်းအမီးမြတ်မရှိတိုက်ခတ်လိုက်တာကြောင့် V တယောက်လဲကျသွားခဲ့ပါတယ်အဲ့ဒီချိန်မိသားကရောက်လာပြီး V ကိုပွေ့လိုက်ကကာလီလို့လှမ်းဟော်လိုက်ပါတော့တယ်ကာလီဆိုတဲ့သူကိုအလို့ရှိနေတဲ့ကင်းကတော့ကာလီရဲ့အလာကိုစောင့်ကြည့်နေခဲ့ပါတယ်အဲ့ဒီချိန်မှာပဲချက်ချောင်းတွေကနေထွက်လာခဲ့တဲ့သူကတော့ဂါလီလိုခေါ်တဲ့ Rush ပဲဖြစ်နေခဲ့ပြီး Rush ရဲ့မတိုက်ခိုက်ရတာကြာနေပြီဖြစ်တယ်။ကုခန်ပညာကိုထုတ်တော့ကလူမိုက်တွေနဲ့ကင်းကိုပညာပေးခဲ့တာမို့ကင်းတယောက်ပြန်မထနိုင်ပဲဖြစ်သွားခဲ့ရပါတယ်။ Rush လည်း V ရဲ့အနာကိုရောက်ရှိသွားခဲ့ခြင်းအနောက်ကနေကင်းက Rush ကိုတနက်နေ့လှမ်းပစ်ခဲ့တာမို့မိသားက Rush ရဲ့ကိုစားဝန်ခံပေးလိုက်ပြီးတနက်တန်ရာရရှိသွားခဲ့ကမိသားတယောက်သတိမေ့သွားခဲ့ပါတယ်။အဲ့နောက် Rush တို့လည်းမိသားကိုစီးုံတင်ဖို့ပြင်ဆင်နေခဲ့ကြပါပဲ။စင်တူတို့ကကင်းကိုဝိုင်းဝန်းတမခဲ့ကြပါတော့တယ်။စီးုံပေါ်မှာတော့တနတ်တန်ရာကိုစီးကုသမှုခံယူနေခဲ့တဲ့မိသားရဲ့အနားမှာ Rush ကပြုစုပေးနေခဲ့ရင်သူတို့နှစ်ယောက်ရဲ့အချစ်တွေနဲ့ဘဝကိုအသေးကနေပြန်ဆဖို့ဆုံးဖြတ်ခဲ့ကဇလန်းလေးကပြီးဆုံးသွားခဲ့ပါတော့တယ်။နောက်ရက်တွေမှာလည်းဒီလိုစကားကောင်းလေးတွေကို recap ပြုလို့တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ Recap Out Channel ကို Subscribe လေးပြုလုပ်ပေးသွားပါအောင်နော်။စကားလေးကိုအချိန်ပေးကြည့်ရှုခဲ့တဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်